အားလုံးပဲမင်္ဂလာပါမနေ့ကကျွန်တော်ပေးလိုက်တဲ့15ရက်နေ့တိုင်းကတော့မထွက်သွားဘူးဒါပေမဲ့တောက်ကြမကြောအထုံးမွေးကိုကတော့ထွက်သွားတယ်เนาะအရှိဗီဒီယိုတွေမှာလည်းကျွန်တော်ပြောတင်တဲ့လောက်ပြောပြပေးပြီဆိုတော့ဒီဗီဒီယိုမှာတော့ကျွန်တော်အများကြီးပြောတော့မှာမဟုတ်ဘူးကဏ္ဍကိုကျွန်တော်အခုတွက်ပေးပြီးတော့တခါလေးချပေးလိုက်မယ်เนาะဒါကျွန်တော်15ရက်နေ့ကပေးထားတဲ့အကွက်လေးတွေเนาะဒါတောက်ကြမကြောအထုံးမွေး6ကွက်ထဲရတယ်မှာ6ဆိုတဲ့ဟာလေးထွက်သွားပြီเนาะဒီနေ့ထွက်သွားပါပြီဒါအခုကျွန်တော်ဒါ16ရက်နေ့အတွက်ပေါ့နော်16ရက်နေ့အတွက်ပြမှာဖြစ်ပါတယ်16ရက်နေ့နေကုန်ကြတော့ကျွန်တော်ကခုနှစ်လေးကိုကြိုက်တယ်နော်ခုနှစ်လေးကိုကြိုက်တယ်ထိုးကွက်ကိုကြတော့ထိုးကွက်ကိုကခွန်နဲ့ပတ်သက်ပြီးတော့ဒါခွန်1ခွန်8ခွန်4ခွန်9ခွန်3ခွန်6ဒါခွန်ဆိုပြီးကျွန်တော်ထုတ်ပေးလိုက်မယ်နော်1 4 6 9ကွက်နော်ခွန်နဲ့ပတ်သက်ပြီးတော့9ကွက်2နဲ့ပတ်သက်ပြီးတော့9ကွက်ထုတ်ပေးမယ်နော်1 1 2 4 2ခွန်2 9 2 5 2 6 နှစ်ဆိုပြီးကျွန်တော်ထုတ်ပေးလိုက်မယ်နော်ကဲပြီးတော့တောက်ကြမကြောတောက်ကြမကြောအထူးမွေးခွေပူဒါခွေပူနော်နည်းလေးမှားသွားလို့အထူးမွေးခွေပူကို8ကို3 4ဆိုပြီးပေးကျွန်တော်ပေးရပါတယ်ခွေပူနော်ဒီပြီးတော့တောက်ကြမကြောစာရိုပတ်တိတောက်ကြမကြောစာရိုပတ်တိကကျွန်တော်9ပတ်တိဆိုပြီးပေးထားရနော်ဒါကျွန်တော်တေချာရှင်းရှင်းလင်းလင်းမမြင်ရပါဆိုတော့ဒါပြန်ပြပေးရနော်ဒါ16ရက်နေ့စာလေးပါဒါမနေ့ကထုတ်ပေးလိုက်တယ်ဒါကတော့15ရက်နေ့စာလေးဒီမှာ66ဆိုပြီးထွက်သွားရနော်သူက15ရက်နေ့မှာဒီနေ့တိုင်းပတ်တိနဲ့နေ့တိုင်းအကွက်လေးတွေတော့မထွက်သွားဘူးနော်ဒါပေမဲ့တောက်ကြမကြော6ကွက်ကတော့2မွေး9ကွက်ကတော့ထွက်သွားရနော်ဒါ15ရက်ဒါ16ရက်နေ့ပါကဲနောက်ထပ်ဗီဒီယိုအသစ်တွေတင်လို့ရှိရင်သိရအောင်လို့ channel ကို like နဲ့ subscribe လုပ်ပေးခဲ့ကြပါဦးအကွက်လေးတွေကတော့အားပြီးဆော့ပေးရမှာနော်ကဲဒီနေ့တော့ဒီလောက်ပါပဲအသက်ရှူတိုင်းကိုဝင်ကြပါစေအားလုံးပဲတတာပါ